โอเคสนองปกติรู้ออกมั้ยวะดาอเคจองอุจจเตดาอเคจองเสียอีตมะรออุเตวินเนาะตอนนั้นนี่ล่ะวะเนี่ยปุณณีเลี้ยงอ่ะคือว่าตรอ9รอบดีฉินนี้อยู่ตรอผู้ส่งบังยอชื่อโหลในปกติดิวะเออฉันเอาปกละ24เยนี่มาตรอปกติก็เนี่ยยောက်ละอยู่24 25 26ดีกวินอยู่ตรอสาบิซินจิรอบาตาตุยเลยสรอบานอตะนุกูจองโดง3မျိုးเนี่ยดีตีกันเนี่ยนี่ยောက်အချင်းပိုင်50ကျော်ရှိတယ်။အချင်းပိုင်50ကျော်မှာရွာပေါင်း300ကျော်လောက်ရှိတယ်လို့ကျန်ပြီးသိရတယ်။လယ်မြေဧကပေါင်း9000ကျော်လောက်ရှိတယ်လို့ကျွန်တော်တွေ့ရတယ်။အဲလယ်မြေဧက9000ကျော်မှာလူဦးရေသိန်းကနန်းလောက်ပြည်ပနေတာကိုတွေ့ရှိရတယ်။အိမ်တော်လူဦးရေတောင်းချီကြီးတယ်ပေါ့။အဲ့ခြေနေကိုကျွန်တော်တို့လေ့လာကြည့်တဲ့အခါကျတော့ဒီရေကြီးနှမြုပ်မှုကြောင့်ပေါ့။လယ်ဧက5000ကျော်ပျက်စီးလုံးဝပျက်စီးလို့ပြေးသွားတယ်။ဒါရွာကနေအလုံးပြီးပါပဲ။ကျွန်တော်မှတ်တမ်းနေလို့ရှိပါတယ်။နောက်အိန္ဒိယဒီခြေကလူသားရဲ့အိန္ဒိယအိသေးအိငယ်တွေဖြစ်တဲ့အတွက်အောက်ဆင့်တွေအားလုံးပြုတ်သွားအိန္ဒိယကိုပေါ်မှာဝါးလေးနဲ့ဆင့်ထိုးပြီးဆိုနေကြတယ်အခုပထမရေကြီးခြင်းအားခုအချိန်ကြီးဆိုရင်တစ်ပေလောက်ရေပြန်ကြတပေခွဲတော့ရှိမှာပေါ့နော်ရေပြန်ကြအိအောက်ဆင့်တွေပြန်ပေါ်လာတော့အဲ့အခြေအနေတခုလုံးကျွန်တော်တွေ့တဲ့အခါကျဘာကြောင့်ဒီလိုရေကြီးလဲဆိုတော့ဒီကွင်းကိုတာပတ်90ပြည်လောက်မှာဒီရေနခွင်းပေါ်တော်ကြီးစီမံကိန်းဆိုပြီးတော့ဒီမာဘီစစ်ကောင်းဆောင်တွေစိုးမိုးတဲ့ကာလာဒီကွင်းကိုတာပတ်လိုက်အဲ့တာပတ်ပြီးတော့ဒီကွင်းကိုခရိုလီတွေပေါ့အင်းတကြီးတွေအင်းပိုင်ရှင်တွေနဲ့ဒီစတိုင်တွေနဲ့ပေါင်းပြီးတော့ဒီရေတွေနီးမျိုးစုံနဲ့ဆိုထိချောက်လိုက်တာတွေ့ရတယ်။ဆိုတော့တဘာဝရေထောက်ပေါက်အများပြားကိုစိန်ခေါ်ပိတ်ဆို့လိုက်တာလည်းကျွန်တော်တွေ့ရတယ်။ဆိုတော့ဒီရေထောက်ပေါက်မရှိတဲ့အတွက်ကျွန်တော်တို့ KRD ကြီးတွေကြာသွားတဲ့ခါမှာအသေးအတာပေါင်းခင်းသရပေါ့နော်အဲ့နေရာကြီးကရေပြန်ကျတော့ဒီကွင်းရဲ့ရေမကျဒီလိုရေမကျဖို့လည်းသူကပိုက်ချက်တွေရင်းဆယ်တွေပေါ့နော်အစစ်စစ်အစစ်စစ်ဆိုတာတနေရာတည်းမဟုတ်အစစ်စစ်အစစ်စစ်ရေစည်းရောင်းတွေကိုပိတ်ထားတဲ့ကဒီရေကြီးအောက်ကိုပြန်မကျအဲ့ကျွန်တော်တို့ကတော့ပတ်တန်းကိုရှိပါတယ်ကျွန်တော်ပြန်ပြေးလိုက်ပါဆောဒီတရားဥဒေတိုင်းလုံးမှာမာရီဘီလုံးမှာဒီကွင်းရေနှစ်လကျော်နှင်းပြုတ်နေတာကိုဘယ်ပြည်သူမှမသိဘယ်သူမှမသိသူတို့ပြန်ပန်းတော့အုတ်ချွေးခွေးကလုံးဝတောင်းပြောဘူးသူတို့မှတောင်းဝန်ကိုရှိပါနောက်ခရိုင်ဆိုးအဖွဲ့လည်းတောင်းဝန်ပြောဘူးတိုင်းဆိုးအဖွဲ့လည်းတောင်းဝန်ပြောဘူးဒါကြောင့်ကျွန်တော်ကဩဂုတ်လ29ရက်နေ့မှာဦးသိန်းစိန်ဆိုးအဖွဲ့ကျွန်တော်စာတင်လိုက်တယ်မီဒီယာတွေကိုတင်တယ်နောက်အထူးရှင်တွေခေါ်ပြီးတော့ဒီမှာကျွန်တော်တို့ဆောင်ရွက်တယ်ပေါ့နော်ဒီကာလမှာကျွန်တော်တို့6ကြိမ်ပေါ့စုစုပေါင်းအထူးရှင်6ကြိမ်မှာဆိုင်1500ကျော်နဲ့ကျွန်တော်တို့အခြားပစ္စည်းပေါင်းစုစုပေါင်းပေါ့3500ကျော်ပို့တော့ဒီမှာကျွန်တော်တို့ပြေဝေလှူဒါန်းနိုင်ပြီအဲ့တော့ကျွန်တော်ဦးသိန်းစင်ဆိုအောင်လို့စာတင်ပြီးအင်တာနက်ကိုတင်တယ်မီဒီယာတွေကိုတင်တဲ့အတွက်တဖြည်းဖြည်းတားဂျာနယ်လေးတွေပါတယ်သူပြန့်နှံ့လာပြီးတဲ့ခါမှာအခုပြည်အတိုင်းဒေသကြီးဆိုအောင်ဘွဲကနေပြောကွင်းစစ်စစ်စစ်ဆောင်ရွက်နေတဲ့ကာလတူရောက်တယ်သူတို့နေလို့မရတော့ဘူးအဲ့ချင်းတွေကိုရောက်သွားတဲ့အတွက်အခုဦးမိုးဒီတို့တို့ဒီကောင်းဆောင်ကိုရောက်လာတဲ့ချင်းတွေကအချင်းချုပ်ပေါ့နော်ကျန်တာဆက်ပြောဆရာဦးသိန်းစင်ဆွေးနွေးပါလိမ့်မယ်ဆရာရဲ့သမားတော်ကြီးဒီမှာဒီရောဒီဧရိယာမှာတို့ကျွန်တော်တို့လည်းပြောပြမယ်။ဒီကနောက်ဆုံးအချက်။ဟုတ်ကဲ့ကျွန်တော်တိုင်းသမားတော်ကိုသိမ်းဝင်ပါ။ကျွန်တော်အကဲရောက်မှလေလေးလေးတော့မှာပါ။လေချောင်းကြည့်ပါ။လေဘယ်နေကလောက်လဲ။လေကျွန်တော်ဆယ်ကလောက်ပါ။ဟုတ်ကဲ့။ဒီကလေသမားတွေအများစုကဘယ်နေကလောက်ရှိပိုင်ကြလဲ။ဒီကလေတဲ့သမားတွေကအများဆုံးဧက30ငါးနေမျိုးဆယ်ဧက9ရက်အဲ့လောက်ပါ။ကျွန်တော်တို့လမ်းတစ်လျှောက်လုံးမြင်လာခဲ့တော့လေဒီအကုန်လုံးကရေမြုပ်လို့ဘာလဲမှမကြံတော့။ဟုတ်ကဲ့မကြံတော့ပါ။သွားစီဧရိယာအဖြစ်စူရမိုင်ပေါင်းဘလောက်ဖက်လဲလောက်ရေမြုပ်သွားလဲအခုဆိုရင်ပန်းတော်ဇနုပြုကြောင်းတုံးဆိုရင်စတရမ်ပတ်လဲမိုင်50လောက်နည်းမြုပ်နေအကြမ်းများအဖြစ်သိရပါတယ်အခုကျွန်တော်တို့ချက်လာခဲ့တဲ့ကွင်းကြီးတွေကဒါတစ်ချိန်ကကျွန်တော်လဲလဲရာကြီးလောက်ကန်စားတဲ့ကွင်းတွေပါဒါ1995မှာသူတို့ရေနယ်ကွင်းစီမံကိန်းပေါ်ထုတ်တဲ့အခါမှာဒီနေရာတွေကိုပုံမနီတွေနဲ့အသိစေလိုက်ကုမ္ပဏီလေကုမ္ပဏီကတော့10ခုပါအဲ့ဒါတော့ကျွန်တော်အကုန်လုံးမသိပါဘူးပြောပြပါဟုတ်လားဣရှိတော့ရှာမိုက်ရှာမိုက်တော့အာခါဦးတို့တိုးတက်အောင်လို့တင်းမေတို့စသည်အပြည့်ပေါ့ဒီယုတနာတို့ကုမ္ပဏီအားလုံးပေါ့ဒီ10မျိုးပါဒီမှာကျွန်တော်တို့90 98လောက်တည်းရဒီနေ့မျိုးပေါ့ဒီအားလုံးရင်းနဲ့ပဲပေါ်ထုတ်နေတဲ့အပြည့်ပေါ့ဒီမှာသာဝရတို့ထောင်းနေတာဖြစ်ပါဟုတ်ပါဘူးအဲ့ဒီခါမှာကျွန်တော်တို့ဒီကွင်းနေရာအဲ့ဒီချိန်ကစပြီးကျွန်တော်တို့တောင်းတနေသမားတွေဟာသူတို့မြေတွေလည်းသိမ်းခံရတယ်နောက်တစ်ခါတစ်ခါကွင်းကြီးတွေကိုအခုမြင်တဲ့အတိုင်းပဲရေထွက်ပေါက်တွေကိုအချိန်တော့ကဒီနေရာမှာရေထွက်တဲ့ဧရိယာကြီးက
哦，北王国安的伢子，国安的这些是吧？长王家养是吧？哎，你长王家表嘛，东江啊，反正老面过，留着个新鲜嘛的。抢的吧，抢的。抢的嘛，那有抢，我的抢，跟你那边抢。哎，那里啊，你我的抢啊，你到反正老面过，留着个新鲜的。那不，哎，你抢东江，我这都公里的八里看嘛。我的抢的抢没，一出被三十被查的，今年是两五百了吧？本来比较来看嘛，你没当回来呢，去老面时候买东西就老，东西老看嘛去，阿片，阿里有就那些地的啊，西村啊，哎呦，你们在哪里西村的地的啊？我们那山里哪里的地啊？吧，地的啊，就那种吃那个，就那种牛奶也吃那个，听到啦？就牛肉、羊肉，那那种，阿里一样地的吧，西村啊，不过阿里路西村包子啊，被。西凉阿江湖，东江北来的，你那桥那边为难西川呀？啊，你给啥？你眼里没完的给啥？贵有大有毛，他妈我毛也长。啊，你真的贵的。都以为这家的，今天本事蛮硬，手比较粗，跑车不背的。今天本事蛮硬吧？都说你今天本事蛮硬，我跑车比较，都说你阿娘的跑车也手比较粗背。然后背面老白嘛，都说那你老白，都哪里话的老比较，都老白嘛的。天哪里的车要抓吧？天猫不老实的。搬到这边来呢，搬到天猫东阳那边去了，是吧？哎，哎，你不搬？哎，哎，你啊，过年完了，过年你咋一点呢 ？OK， 过年。现在都第二年了，不，一百公里是闹起来搬的，过年没，那倒没，好个。多啊了，现在天哪了，你看多啊了 ，OK。那第二个了，你不你咋一抓的？不容易得来呢。啊，除了五千嘛，哎，赔赔，多少的嘛？除了五千嘛，单五千的，他那个，除了那有老钱为他的，我们带来个，你比如说，他来他去那里，五千嘛咯，都是那有老钱的，单我干么？现在都我现在的工业中啊，五角的钱嘛，羊肉牛的，那那不要干了，现在都浙江玻璃后面个，浙江嘛，再搞到那个五羊的嘛，啊，你不过那办的路，除了单我赔偿他的，天津的那办的路。不，那些就那种白格里面的伢子呢，他个，真的弄嘛，真的啥的，没事干，巴适的，老他妈流浪啥，老多钱，老他妈流浪啥的，啊，地都快要你的，一百斤的叫你伢子个，流浪一百路，你就那一百个，那刚不过的，你干不，三年两年敲那个白皮刀，一年五一看，一下来一年五。白天来白皮的，谁敢养弄你的？叫他拿交。跟你，见到都 OK。我这个 N 的嘛，阿里的。哎 ，N 的嘛，阿里的。阿里的，我讲来他妈的也判了呀。啊，来来他妈的判了没呀？他讲我六万年的也讲呐 ，N 那里的 N 也嘛到完了，来六来三到六也不啊。你们讲他那的也讲呐，给点多交，见到都得参加，提前看看的。你妈的呀，六月就定了，见到我们呀，不要吧。六月就定呀，胡老老在来六来不六台了。OK， 那你嘞，俺们说右边几个嘛？然后就那路，哦，就稻叶、冬叶的不一样。稻叶、冬叶的，我说，就那路，俺们这边说都没睡觉过，其他的，一敲那个，瞄那个，一碰地骨呗，冬天家，冷天的冬天家。对，那米要家了。啊，米没吃饱，我感觉。不不，你的那不办的，说地里头浇的呀？浇的呀，对喏。这个呢，不如就那路地里呀，就那些浇的呢，没有水喏。啊，一波人嘛，家里在看家了，交代路的呢，俺们在弄泥巴的。一乱的了。啊，一乱的了，这个呢，现在很烂了。宝马阿皮做一啊，不知道哪家。这个宝马阿皮做也跟那点做人咯，最初的嘛是跟会做人咯，那第二的嘛就没修过。那啥做人？啊，来他妈的阿龙身边的，再一丢一身边吧。修库一八几的，来他妈的阿龙的，第二路就拿吧嘞。啊，第二路就拿到，这俺们农家那人呢，老得钱干了，这是从小到大的。你阿咪话嘛，偏比较薄的，今年种南瓜，再给有得的，啊好给，这把地那里做，对不对？你干嘛？你牛子把不老路了？你还东东东年老路啊？都是手啊不老皮皮没了。啊，手也不老皮个嘞，就那种红布，红的嘛，那把老干了，看搬到那来，看看个，我学一木啊，那地下木嘞，从小木木，这把在田边把没了，多少来地田啊个，都打皮土的，到那来买来田，这边种农药来。所以，
我问你嘛，我的加拿大现在赚了不当老师了？不当老师了。好呗。我爱干这些，谁领导路？我爱干这些领导路。我说他批批不路。啊，他主要在干那边，他不被那所谓那收收那哪块的，别的嘛的，他不下来那边。你这样，你背书一样的说嘛？啊，你个大王其实够不你那路不够，就那不要不要，看不。啊，你个大王现在不够的，做哪路？你可能你现在一年呢，安那半年呢，保持他那批的比较。 อารมณ์ก็ไม่สวยเอาเชี่ยวนานนี่เนี่ยครูนี่ดีไหมลูกที่กาจันนั่นไม่ได้ตัดอยู่นั่นไม่ก็รอจันนรุนี่เอ็นดาริโอเอ็นดาริกาโรจันนรุนี่น่าสงวนมันตีกูบ่เลยอารมณ์ดีอันนั้นจะทำมาตัวเนาะอาจีตรงเอ็งกูครูนี่เช่นนั้นรถดอกมาบ่แม้แต่นามีปั้นดอกมีเนี่ยแม้แต่นามเนี่ยมีก็มีเนี่ยรถดอกอารมณ์ไปอ่ะตู้ไปนะตัวเนาะกูรู้บ่อ่าจันนรุดีอันนี้ตัวเอวดีได้จะได้รู้บ่ จันนรุธาซาตรงนั้นอยู่ในจันนรุมาโซนเลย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 จันนรุธาซาตรงนั้นอยู่ในจันนรุมาโซนเล
ီလုပ်နေတယ်ဦးညင်းမြန်အဲဦးညင်းမြန်ကကျွန်တော်တို့တပည့်ဓမ္မနေမြောင်းများတော့မွေးပြီးတော့ဖြည့်နေတဲ့အင်းလုပ်သားတွေရောနေမြန်မှာလုပ်နေတဲ့လူသားပြည်သူများရောကွင်းနဲ့မဆင်းနဲ့ကွင်းနဲ့ဆင်းဖမ်းဖမ်းပြီးတောင်းချတော့ကလူတွေလက်လူလက်မြေဆီလူမြေဖြစ်တဲ့ဒီဒုက္ခတွေကျွန်တော်တို့အမြန်ဆုံးကုညီဖြစ်ရှင်းပြဖို့ကြိုးကုညီတောင်းခါပါတယ်ဟုတ်ကဲ့ဟုတ်ခံခဲ့တဲ့တာရကလေးကျွန်တော်လည်းပြောပြပါမယ်။ဟဲ့တာရကလေးကကျွန်တော်အုပ်စုတဲ့နေရာတိုင်းမှာတော့ကျွန်တော်နာမည်တိကျမသိဘူးဆိုပေမဲ့မသိတာတော့မှန်ပါခင်ဗျာ။ဒါမှမဟုတ်ဒီကိစ္စနဲ့အားလုံးကနေရာတိုင်းမှာဒီဖြစ်ခဲ့ကိုကြုံတွေ့နေရတာဖြစ်ပါတယ်။သူအင်းပိုင်တဲ့နေရာတိုင်းကပုဂ္ဂိုလ်တိုင်းကနေရာတိုင်းမှာအဖန်တိချုံအောင်ခံရတာလေ။ဖိုက်ဖို့နေတင်ကနေလိုက်နေကိုလိုက်သိမ့်ပြီးတော့သူတွေပတ်ထောင်ချက်ဖြစ်ပါတယ်ခင်ဗျာ။